အားလုံးပဲမင်္ဂလာပါခင်ဗျာဆရာတို့အရှိတင်ကန်သာမှာမြေစီလွာဆိုတာဘာလဲမြေစီလွာဖြစ်ပေါ်လာပုံကြောင့်မြေစီလွာဆိုတာဘာလဲဆိုတော့အနတ်တိတ်ပဲကြောင်းလေးနော်မြေစီလွာမှာဘာတွေပေါင်းလဲအလွာဘယ်နှခုရှိလာလဲဒီကြောင်းလေးဆရာတို့လေ့လာခဲ့ကြပြီသင်ခဲ့ကြပြီဟုတ်ပြီနော်အဲ့တော့ဒီတင်ကန်သာမှာဆရာတို့ကဘာကိုပြောမလဲဆိုတော့ဆရာတို့ဒီဥဒုချစ်ပြခြင်းအဲ့ဒီမှာမြေစီလွာအကြောင်းပြောခဲ့တယ်အရှိဆုံးကိုပြောခဲ့ပြီးဥဒုချစ်ပြတယ်ဥဒုချစ်ပြခြင်းကြောင့်ခြေမောပြစီလာတဲ့ကြောက်ပိုင်းစာလေးဟုတ်ပြီအဲ့စကားမှာကျွန်တော်တိခဲ့ပြီဥဒုချစ်ပြတာဥဒုချစ်ပြတဲ့အကြောင်းကိုကျွန်တော်သိတယ်ဥဒုချစ်ပြတယ်ဆိုတာဘာလဲကျွန်တော်ပြောပြီနော်ဘာလဲအဲ့မှာကြောက်တွေတိုက်စားခံရမှုကိုဖြစ်စေတဲ့အထောက်အကူအများကြီးနဲ့ဖြစ်စေတဲ့ကြောက်တွေတိုက်စားခံရတာကိုဥဒုချစ်ပြတာလို့ခေါ်တယ်ဝဲတာနော်ကြောက်တွေခြေပြက်ခံရတာတိုက်စားခံရတာ erosion နေဝဲတာ erosion နေဖြစ်တာကိုဆရာဘာလဲဆိုရင်ကြောက်တွေတိုက်စားခံရတာလို့ခေါ်တယ်အဲ့လာကိုဥရုခြေပြက်တာလို့ခေါ်တယ်အဲ့မှာဥရုခြေပြက်တာကဘယ်နှမျိုးရှိလဲဘယ်နှမျိုးရှိလဲဆိုတော့၃မျိုးရှိတယ်ဘာလဲဆိုတော့ death ခြေပြက်ခြင်း death ဆိုတာဆရာတို့ဒီကြောက်တွေထဲမှာပါဝင်တဲ့ death တွေပြောင်းလဲသွားတာဆရာဥမာ silica တွေပါဝင်တယ်ဆိုရင် silica တွေပြုတ်ထွက်သွားတာဥမာ quartz တွေပါဝင်တယ်ဆို quartz တွေပြုတ်ထွက်သွားတာနော်first party ပါတယ်ကေဆိုင်တွေပါတယ်ကေစီအတက်တွေပါတယ်ဆိုရင်ဒီအရင်ပြုတ်ထွက်သွားတာဒါကြောင့်တက်ချေပြတ်တယ်နောက်တစ်ခုကဇီဝချေပြတ်တာဇီဝချေပြတ်တာဒီဇီဝဆိုတော့ဗာလင်တက်ရှိနေကြောင်းတက်ရှိဆိုတဲ့ညမှာနှမျိုးရှိတယ်ကျတော့အပင်နဲ့ဒရိစံအဲဒရိစံမှာထပ်ခွဲလို့ရတယ်ကျတော့အကောင်လေးတွေဒါ insert တွေလားမျိုးထပ်ခွဲလို့ရတယ်ဟုတ်ပြီနော်နောက်တစ်ခုကရုပ်ချေပြတ်ခြင်းရုပ်ဖြစ်ချက်ရုပ်ချင်ဖြစ်ခြင်းဆိုတော့ကျွန်တော်ရုပ်ပိုင်းဆိုင်ရာအမြင်ပျက်စီးသွားတဲ့ကြောက်တော့ရုပ်ပိုင်းဆိုင်ရာကြောင့်ပျက်စီးသွားတဲ့ကြောက်တော့ဒီကြောင့်ကျွန်တော်ကအတူတူနေတာဟုတ်ပါလားဒီတော့ပထမဆုံးကျွန်တော်တို့ဓာတ်ချင်ဖြစ်ခြင်းပေါ့ဓာတ်ချင်ဖြစ်တယ်ဆိုတော့ဘာလဲနော်ဆိုးဆိုးတဲ့ point ဒေသတွေမှာပဲဘူကဖြစ်ပေါ်တယ်နော်ကြောက်တိချင်ဖြစ်တဲ့နေရာမှာ twin top ဖွဲ့စည်းပုံတွေပါဖြစ်သွားတယ်ကြောင်းလဲသွားတယ်စီလီကာတွေပါနေလားကယ်လ်ဆီယမ်တွေပါနေလားနော်ဖက်စပါတွေပါနေရလား twin drop တွေပြောင်းလဲသွားတယ်နော် twin drop အစ်စ်ကိုလည်းဖြစ်ပေါ်စေတတ်တဲ့သူကဖက်စပါထွက်သွားပြီးတော့ဘာဝင်လာမလဲမိုက်ကာတွေဝင်လာပါလားတနည်းအားဖြင့်လချင်းညိုလို့ခေါ်တဲ့အားလေးဒါရိုက်ထရောဝင်လာမှာလားဒီလိုမျိုးသဘောတရားရှိတယ်အဲ့မှာကာဗွန်နိုက်အောက်ဆိုက်ပါတဲ့မိုးရေထုံးကြောက်ကာဗွန်နိုက်အောက်ဆိုက်ပါတဲ့မိုးရေကဒီထုံးကြောက်ကိုသွားပြီးထိတဲ့အခါမှာဘာလဲအဲ့ထုံးကြောက်ကအရင်ပြောတယ်ထုံးကြောက်ကအရင်ပျော်သွားတဲ့ကောင်ထုံးကြောက်ကဘာဖြစ်လဲခြေပြတ်သွားတယ်ပျက်စီးသွားတယ်ခြေမပျက်စီးသွားတယ်ထုံးကြောက်ခြေပြတ်စီဟုတ်ပြီနော်အဲ့တော့ဒီမြေအောက်မှာမြေပေါ်မှာနေမဟုတ်ဘူးမိုးရွာကြလို့ဒီလိုမျိုးမိုးရင်ကြောင့်မဟုတ်ဘူးမြေအောက်မှာလည်းဓာတ်ခြေပြတ်တာတွေဖြစ်နိုင်တယ်ဘယ်လိုဖြစ်နိုင်လဲဆိုမြေအောက်မှာနော်ကာဗွန်ဒိုင်အောက်ဆိုက်အောက်ဆီဂျင်အဲ့ဒီပါရှိနေအဲ့ဒါပါရှိတဲ့မြေမှာလည်းဒီကောင်တွေခြေပြတ်တာဖြစ်စေနိုင်တယ်နော်တနေ့တွေအလွယ်တူခြေပြက်နိုင်တယ်ကြောက်တွေခြေပြက်နိုင်အဲ့ခြေပြက်သွားတဲ့ကြောက်တွေကိုဒီပေါ့ကဘာမြေကြီးမြေမြတ်တဲ့မြေလှုပ်ဆောင်မှုမှာအရေးပါတဲ့အနေအထားဘာတွေကလှုပ်ဆောင်လဲဆိုကျွန်တော်တို့စီရီတို့ပင်လယ်ရေလိုက်ဒင်းလေးဒီရေတို့တိုက်လေးတို့ဒါတွေကနော်ရေကမ်းမြေတို့သူတို့ရဲ့တိုက်ဆောင်မှုတွေကမြေမြတ်တဲ့မြေတွေကိုဖြစ်စေတယ်ဒီတော့ဒီကောင်းလေးကလည်းပဲလုံဝန်းစင်တုံးမှုပထမဆုံးတစ်ခုတိုက်ဆောင်တယ် erosion တိုက်ဆောင်တယ်နော်နောက်တစ်ခု transportation လို့ခေါ်တဲ့တည်ယူသွားမယ်နောက် sedimentation ဆိုရယ်ဘာလို့မလဲအနေပိုချမ်းအဲ့တော့သူ့ရဲ့လုပ်ငန်းတွေသုံးခုကဒါပဲတိုက်စားမယ်တည်ဆောင်မယ်ပိုချမ်းရင်းလုံးတိုက်စားလိုက်တည်စားလိုက်ပြီးတော့တည်ဆောင်သွားတယ်တည်ဆောင်လိုက်ပြီးတော့ပိုချမ်းရေသွင်းလဲရေအချိန်ရောက်သွားတဲ့နေရာဒါမှမဟုတ်မြို့ဝကျဲပင်ဝကိုရောက်တဲ့အခါမှာပိုချမ်းနော်လေသွင်းလဲတိုက်စားတဲ့ပုံစံတည်းတိုက်စားတယ်နော်တည်ဆောင်တယ်ပြီးတော့ဟိုအဟန်တိုင်းနဲ့ပြည့်တဲ့ခါမှာလည်းအနေပူချတယ်ဆရာတို့လေအချိန်ရောက်တဲ့ခါမှာလည်းအနေပူချတယ်ဒီတော့ဓာတ်ချပြခြင်းမှာကြောက်တွေပြောင်းလဲတဲ့အကြောင်းကြောက်ရဲ့တွဲတွဲပြောင်းလဲတဲ့အကြောင်းမှာဒီအကြောင်းတွေပဲခုညောင်းမှာလည်းဖြစ်နိုင်တယ်နောက်ကျွတ်တော့ပစ္စည်းအစ်စ်တွေလည်းဖြစ်စေတယ်ရှိပြီးတဲ့ပစ္စည်းတွေလည်းပျက်စီးနေတယ်နော်ကြောက်တွေလည်းကြည်ပြတ်သွားနိုင်တယ်ဒီအကြောင်းတွေဆရာတို့ကဘာလို့ပြောလဲဆိုဓာတ်ချပြခြင်းကြောင့်ဒီကြောက်တွေပြောင်းလဲတဲ့ပုံပေါ့ကြောက်တွေလက်ရှိရဲ့ပုံပေါ့အဲ့ဒါကိုဆရာတို့ကအဲ့လိုပြောလို့ရတယ်နောက်ခုဇီဝခြေပြက်ခြင်းဇီဝခြေပြက်တယ်ဆိုတာတက်ရှိတွေမြေကြီးကပြတ်တော်မှုကိုတက်ရှိတွေကအချိုးပြုတယ်ဘာလို့အချိုးပြုလဲတကယ်တစ်ခုနဲ့တစ်ခုကအမိလဲပြုနေတာတရောဝါရီဒီတရိစ္ဆာန်တွေဒီဘဲကလည်းဒီအပင်တွေကနေပြီးတော့အစားအသောက်ကိုရတယ်ဒ
ဒါဆိုရင်ဒီ application သာနာပုံမှန်လေးမြေကြီးလိုရမှာဟောတရိစ္ဆာန်ရဲ့ဘဝပြန်ပြီးတော့နေကြတယ်ဒီမြေကြီးပုံမှန်ပဲနေပြီးတော့မြေကြီးကိုပဲ2 4ပြီးတော့နေတဲ့တော်ဝါလေးတွေရှိတယ် insect တွေရှိတယ်ကျတော့အလူဒီဝါလို့ခေါ်တဲ့မှုလိုမျိုး protozoan မျိုးဒီလိုအကောင်းလေးရှိတယ်နော်အဲ့တော့တက်ရှိတယ်လို့ပြောလိုက်တာဆရာတော်ပါလို့အပင်နဲ့တရဝါလေးပါမယ်။ဘာလို့ပါလဲ။အပင်နဲ့တရဝါလေးပါမယ်။အဲ့တော့အပင်မှာဆိုရင်တပင်ကြီးကြီးငယ်ငယ်အပင်ချုံမင်းတွေမြက်တွေဓာတ်တွေအကုန်လုံးဒီပါတယ်။ဆရာတို့အပင်ရှင်ရင်းထဲမှာပါတယ်။မြေကြီးတော်အချို့ကြည့်တဲ့အပင်ရှင်ထဲမှာပါတယ်။နောက်တစ်ခုကတရဝါလေး။ပြောင်းတရဝါလေးလည်းပါတယ်ပါလေ။ယုံလို့ရှိရင်တီကောင်ကြွက်ပြွဲစိတ်ချဒီလိုပေါ့နိ။ပါ။ဟုတ်လား။နောက်တစ်ခုကအနုဒီဝါလေး။အနုဒီဝါဆိုတာဘက်တီးရီးယားလေးနိ။နော်မိုရင်ပရိုတိုဇွာတွေဒီကောင်းကြီးပါတယ်အဲ့တော့အပင်ရဲ့လူဆောင်ချက်ဒါဆိုရင်တက်ရှိမှာအပင်နဲ့တရဝါလို့ပြောခဲ့ပြီဒါဆိုအပင်ရဲ့လူဆောင်ချက်အပင်ကဘယ်လိုမျိုးလူဆောင်လဲအဓိကတော့ရှင်းရှင်းလေးပဲအပင်မှာဘာတွေရှိလဲအမြစ်တွေရှိလဲဒီအမြစ်တွေကမြေကြီးကိုထိုးခွင်းရတယ်မြေကြီးပေါ်မှာရှင်တန်လိုက်တယ်ရှင်တန်ပြီးသွားတဲ့အခါမှာဘာဖြစ်လဲအဲ့ဒီမြေကြီးတွေကမြေကြီးမြေနစ်တွေကိုလည်းရောသမမွေနေတယ်ဒေဝင်တွေလည်းဖြစ်စေတယ်နော်အဲ့ဒီသွေးသွေးကြောက်တွေနော်တစ်ပင်တွေသေလို့ရှိရင်သွေးသွေးကြောက်တွေကရုပ်ကျွင်းဖြစ်လာတက်ရှိရုပ်ကျွင်းဖြစ်လာတယ်အဲ့လိုဖြစ်တဲ့အခါမှာသူတို့သင်ချင်းပြစီလိုက်တဲ့ဓာတ်တွေနဲ့မြေကြီးတော်မှာမြေကြီးတော်မြေကြီးနဲ့ပေါင်းဆက်ပြီးပါတယ်မြေသွေးတွေကျော်သွားလာတယ်နောက်တော့ဒီအပင်တွေဆိုင်ပြီးတဲ့အတွက်နိုက်ထရိုဂျင်နဲ့ပိုတက်ဆီယမ်နဲ့ဖွန်သွားတော့တက်ဆီယမ်တို့မြေလွှမ်းနဲ့တစ်ဆင့်ပြောင်းရင်လည်းရရှိတယ်နော်တရဝါရီလို့ဆောင်ကြမှာတွင်းတရဝါရီလို့ဆောင်ကြကျွန်တော်ကြွက်တို့ဒီကြွက်တို့နော်ယုံရေကောင်လေးတွေပါလို့နော်မြေကြီးတော်လွှဲမှာရှိနေရုပ်ကျွင်းနေနဲ့နော်တက်ရှိရုပ်ကျွင်းနေနဲ့တွင်းတဲ့တွေကိုမြေကြီးတော်အထက်နဲ့အောက်ကိုရောတော့တယ်ဆိုတော့အာကျွင်းနေသူအာအောက်ကမြေကြီးတော်ဒီအပေါ်ရအပေါ်နေနေလဲဆိုတော့ဒီလိုမျိုးဖြစ်တဲ့အတွက်တခုနှစ်ခုအလဲပဲဖြစ်သွားတဲ့အတွက်ဘာဖြစ်လဲမြေကြီးတော်ရောတော့တယ်ရောတော့တဲ့အတွက်မြေကြီးတော်ကအဟာရကိုကျွေးသွားတယ်ဟုတ်တယ်နော်အဲ့တော့နောက်တစ်ခုကအဲ့မှာအနုဒီဝါပုံမှားတယ်ဘာလဲဆိုတော့တက်ရှိတယ်ခြေလက်ပျက်စီးတဲ့အခါမှာကျတော့ဘာလဲဆိုတော့ဖြစ်ပေါ်လာတဲ့ organic acid နော်ဆိုတော့ဒီတည်ခြင်းကြောင့်ဖြစ်ထွက်တဲ့ခန္ဓာကိုယ်ကနေထွက်တဲ့ဒီဝင်ပြစ်တဲ့ဒိဋ္ဌာမဖြစ်တယ်နော် insect တွေပဲဖြစ်တယ်တည်တဲ့အခါမှာထွက်တဲ့ဒီ organic acid ကရေထပ်ပို့ပြီးတော့တွင်းတဲ့တွေဖြစ်နေမှာပျော်တယ်နော်မြေပေါ်မြောက်မှာရှိတဲ့ဒီအပင်တွေပေါ့ဒီအပင်တွေဒါရောရဲဇီဝရုပ်ကျင်းနဲ့ခြေပက်ပျက်စီးတယ်အဲ့ဒီအတွက်မြေဆွေးအလင်းများဖြစ်တယ်ဘယ်ထောက်တာလဲဒီဟာဘယ်ထောက်တာလဲ organic acid ကဘယ်ထောက်တာအဲ့ဒီ organic acid ကအလင်းများပျက်စီးစေတယ်မြေစီလွားနဲ့လည်းအတူအလင်းများရောနှောပြီးတော့မြေစီလွားနဲ့ရောနှောပြီးတဲ့အတွက်ဘောကလည်းကျွေးဝစေတယ်တောက်ကလည်းပြုတ်အဲ့ဒီမှာမြေရုနဲ့ကြောက်သားတွေကိုတူးတဲ့အခါမှာနော်ကြောက်တွေကမြေစီလွားနဲ့ကြောက်တွေခြေပျက်စီးတယ်ရေလေးတိုက်စားနှုံးကိုလည်းပဲလွယ်လွယ်ကူကူလင်းများလာစေနော်ဒါတော့ပြည့်ရဲ့အချက်ပေါ့ဟုတ်ပြီအဲ့တော့ရုပ်ချင်ပြက်တာဆိုချင်ပြက်တော့သုံးရတဲ့ချင်ပြက်မယ်နော်ဇီဝချင်ပြက်မယ်ရုပ်ချင်ပြက်တယ်ဆိုတော့ဘာလဲဟိုဓာတ်ချင်ပြက်တယ်ဆိုတာမြေတော်ရင်းမှာပဲဓာတ်တွေချင်ပြက်တာနော်ဘာလဲဆိုရင်ကျွန်တော်တို့ကအောက်ဆီဂျင်နဲ့နိုက်ထရိုဂျင်တွေဒီကောင်တွေကနေပြီးကာဗွန်ဒိုင်အောက်ဆိုက်ပါလာတဲ့အဓိကအမျိုးကာဗွန်ဒိုင်အောက်ဆိုက်ပေါ့ဒီကောင်တွေကနေပြီးတော့ကျတော်တို့တွင်းထက်တွေကိုကြောက်တွေကိုမြင်မြင်မြင်ကြပါလားရှိကြောက်တွေကိုတွင်းထက်တွေကိုဖြတ်စီးပြီးနောက်တစ်ခုကဇီဝချစ်ဖြတ်တာဒါဆိုရင်ဇီဝချစ်ဖြတ်တယ်ဆိုရင်ဒီတရဝါလေးတွေကြောက်မယ်တရဝါသွေးညာအပင်ရောတရိစ္ဆာန်လေးတွေရောပါတယ်အဲ့ဒါလေးတွေကြောက်မယ်ပါဖြစ်တယ်ဒီဇီဝလေးရောနှော်ပါတယ်ချစ်ဖြတ်တာဖြစ်တယ်ရုပ်ချစ်ဖြတ်တယ်ဆိုတဲ့နေရာကိုပြောမယ်ကျတော်ဥမာရေခဲတောက်ဘူးလားရေခဲတောက်တဲ့အခါမှာကျတော်ပုံမှန်ဘူးအမောတလီတာဘူးလေရေထက်လိုက်လေဆရာတို့တင်းတောင်းနေအောင်ဆရာတို့ရေအခဲခံလိုက်ပြီအေးခံလိုက်တဲ့အခါမှာသူဒီဘူးတွေနည်းနည်းပူဖောင်းလာတဲ့အဖုံးညာလေးနည်းကျော်ထွက်လာတဲ့အဲ့ဒီညမှာဇက်ဆူအဖုံးဖွင့်ကြလိုက်ရေဒီပက္ခနဲ့အပေါ်နည်းနည်းမြောက်တက်လာဒါမှဘာလဲဆိုဘာဘောရရဆိုအဲ့ဒီအခါမှာရေဒီအေးခဲသွားတဲ့အခါမှာမူလထုတဲ့အတွက်7ဘုံ2ဘုံကြီးလာတယ်နော်7ဘုံ2ဘုံကြီးလာတယ်အဲ့တော့ကြောက်နေရဲ့ကြားထဲမှာနော်ကြောက်နေရဲ့ကြားထဲမှာကျွန်တော်တို့ဘာရှိမလဲဒါဒီအဝမ်းလေးတဲ့ရေရှိတယ်ဆိုပါစို့
ရာဒီယိုလိုအိတ်ခဲတဲ့အချိန်မှာရာဒီယိုလိုအိတ်တဲ့အချိန်မှာဒီမှာရှိတဲ့ကြောက်တုံးရဲ့အကွဲတောင်းကြားရတဲ့မှာရှိတဲ့ရေလေးတွေကဘာဖြစ်လဲအိတ်ခဲပါ့မလားအေးခဲ့တဲ့အချိန်မှာသူဒီငကုံလုံးကဒီမှာဒီပမာဏလုပ်တဲ့ဒီတလီတာလောက်ပဲရှိတယ်ဆိုရင်အေးခဲ့သွားတဲ့အခါမှာတလီတာနဲ့နည်းနည်းလေးပို့သွားမယ်ဆယ်ပုံတစ်ပုံပို့သွားမယ်ပို့သွားတော့ဘလို့ပြစ်တာလဲဆိုတော့တင်းပြီးတော့အမောကန်ပြီးတော့ထလာနော်အကွဲတွေတပြေးပြေးကျေလာနော်ကြောက်တဲ့အစိမ့်စိမ့်အမောမှာပြုတ်ကွဲတယ်ဘာလို့ကူလိုက်အေးလိုက်နေအဲ့ဒီလိုကြောက်တဲ့ရုပ်ချစ်ခတာကိုဘယ်မှာပြည့်ရလဲဆိုတော့တမာပိုင်းအေးပိုင်းနော်တောင်ပေါ်ဒေသတွေမှာတွေ့ရတယ်နော်အဲ့တော့ဘာဖြစ်လို့ဖြစ်ရလဲနေနေညာဘူရင်ကွက်ချက်ညာလို့ရာဒီလူဦးတင်ကွက်ချက်ညာလို့အေးတဲ့အချိန်မှာဒါအေးဘူတဲ့အချိန်မှာဒါပူလို့နော်အေးတဲ့အချိန်မှာခဲနေတယ်ခဲနေတဲ့အချိန်မှာအတွင်းရနေပြီလေ DJ တွေကကြောက်တော့အပြင်တွန်းကန်တော့တွန်းကန်ဟုတ်မလားအဲ့တော့ကြောက်တော့လည်းပြည်တယ်ပူသွားတဲ့ခါမှာရေကပြန်ပျော်သွားတယ်ပျော်သွားတော့ငကို7တပုံချက်ပူပြီးကြည့်တယ်7ပုံရှိတော့7ငကိုငူလာထွက်တဲ့အတိုင်းပဲရှိတာအဲ့တော့တွန်းကန်အားမရှိတော့ရော့တယ်အဲ့တော့အချိန်ကာလများစွာတွန်းလိုက်ကန်လိုက်ပြန်ပြောသွားလိုက်တွန်းလိုက်ကန်လိုက်ပြန်ပြောသွားလိုက်ဒါမျိုးဖြစ်တယ်ဆိုရင်ကြောက်ကတဖြည်းဖြည်းနဲ့သူ့ရဲ့ခန္ဓာရတဖြည်းဖြည်း resistance ကလည်းနည်းနည်းကျအဲ့တော့ကြောက်တယ်ကျေပြန်တာတွေကျုံဝင်တာတွေခဏခဏဖြစ်တယ်အဲ့ဒီအခါမှာပါလိဖြစ်တယ်စိတ်စိတ်မောမောပြိုကွဲခြင်းတွေကိုဖြစ်တယ်ဟုတ်လားအဲ့တော့ကြောက်တယ်တဖြည်းဖြည်းကျေပြတ်လာတယ်အဲ့ဒီအခါမှာမြေပြူရာတွေမိုးတွေတသမဲမဲရွာလိုက်တာတွေစီကဲကြတဲ့အရင်ပြောတာလေးနော်အမြင်မှန်မှရေကွာအစိပ်ပိုင်းပြိုကျပြီးတော့အဲ့လိုပြတဲ့ကောင်အမြင်မှန်ရေအစိပ်ပိုင်းပြိုကျပြီးမြေလျူချင်းဖြစ်လာနော်အဲ့တော့ရုပ်ချင်းဖြစ်တယ်ဆိုတာမြေစရာတိုက်သားကမှဖြစ်စီတဲ့အဓိကအကြောင်းရင်းနဲ့မှတူပါတယ်ဘာဖြစ်လို့လဲကြောက်တယ်ဥမာဘက်ရော့ပေါ့မြေစရာအမှရေဘက်ရော့ကအဲဒီမှာရေပါနေတဲ့ပူလိုက်အေးလိုက်နေကောင်ကပူတယ်အပူတော့ဒုတယ်ကဘယ်လိုနေလဲမူလာတိုင်းရှိနေညမမအေးတယ်တအားကျေပြန့်လာတယ်နော်တော့ပြန်ကြုံသွားတယ်။နော်ပြပြန်ကားလိုက်ကြုံလိုက်ပြတဲ့အခါဖြစ်တဲ့အခါမှာမြေပြုံးတွေဖြစ်စေတယ်။အဲ့ဒီတော့ဒီမှာရှိနေတဲ့အစိပ်ပိုင်းပေါ့။ဒါမှဆိုရင်ဆရာတို့ဒီမှာပထမပုံလေးကြည့်ရမယ်။ဒီမှာဒီအဖြူကောင်းလေးကဘာလဲဆိုရင်ဆရာတို့အဲ့ဒါရေရှိနေတဲ့နေရာလေးနေ။ဟုတ်လား။နောက်လေးကြောက်ဘာဖြစ်သွားလဲ။ဒီမှာ draw line လေးတွေပေးထားတယ်ဒီ draw line ကငကိုတော့ဒီနေရာပါလို့ဒီနေရာမှာရှိခဲ့ပါတယ်ဒီနေရာမှာဒီအစိပ်ပိုင်းတွေရှိခဲ့ပါတယ်လို့ပြောထားတယ်ညာဒီစိပ်ပိုင်းတွေငါဒီ draw line ကြားတာဒီနေရာလေးဟုတ်မလားအဲ့တော့ဒီနေရာပူလိုက်အဲ့လိုက်ဖြစ်ပြီးတော့ဒီအကြောင်းလေးကပြိုပြီးတော့ကျသွားတယ်ဒီကြောင်တော့နေဒီကိုပြိုကျသွားတယ်ဟုတ်ကဲ့နော်အဲ့တော့ဆရာတို့ကြောက်တယ်ပူလိုက်အဲ့လိုက်ကျုံလိုက်ပွားလိုက်ဖြစ်တဲ့အခါမှာနော်ကြောက်ဒီအချိန်မှများလာတဲ့အခါမှာဖြစ်လာတယ်ပြူကျပျက်စီးနေဖြစ်လာတယ်ဒီတော့အောက်ခံကြောက်ပြူကျပျက်စီးပြီဆိုရင်ဒီအောက်ခံကြောက်ဘာရောအပေါ်မှာတင်ထားတဲ့မြေစီလွာကဘောမြေစီလွာကဘောပြူကျဘူးလားပြူကျတယ်အဲ့ဆိုပြောဖြစ်တယ်မြေစီလွာပြောင်းလဲမှုကိုဖြစ်စီဟုတ်ပြီနော်အဲ့တော့သူတို့ရဲ့ဓာတ်ခြေပြဲမှုတွေဇီဝခြေပြဲမှုတွေရုပ်ခြေပြဲမှုတွေကတစ်ခုနဲ့တစ်ခုဆက်ဆက်မြေစီလွာပြောင်းလဲမှုကိုဖြစ်စီအဲ့တော့ဒီလိုဓာတ်ခြေပြတာကဒီသင်္ကန်းသာမှာနော်အဓိကသိရမယ့်အချက်တွေကတော့ပါတယ်အဲ့တော့ဒီသင်္ကန်းကအဓိကသိရမယ့်အချက်တွေကဘာလဲဆိုရင်ဒီလိုဓာတ်ချင်ဖြတ်တာတွေကမြေပေါ်မှာလည်းမဟုတ်ဘူးမြေအောက်မှာလည်းမြေပေါ်မှာသာမကပဲနဲ့မြေအောက်မှာလည်းဖြစ်ပေါ်နိုင်တယ်ဆိုတာသိရမယ်မြေပေါ်မှာဆိုဆရာတို့ကာဗွန်အောက်ဆိုက်ပါတဲ့မိုးရေတွေကဘာတွေဖြစ်နေတာလဲထိုးကြောက်တွေကိုဘာဖြစ်လာအရေးပြောနေတာရေပြောတဲ့အထုံးကြောက်တွေဘာဖြစ်လဲပျက်စီးပြီရေမြေအောက်မှာလည်းပဲဘာဖြစ်လဲဆိုရင်စိတ်ဝင်လာတဲ့ nitrogen ဓာတ်တွေရှိတယ်ကာဗွန်အောက်ဆိုက်တွေရှိတယ်ပြောနေဘာဖြစ်သေးလဲပျက်စီးခြင်းလည်းဖြစ်သေးတယ်စီဝါချေပြချင်ရလူအပေါင်းတက်ရှိတော်ဝါနဲ့အပင်ကြီးကြောင့်မြေစုလာနဲ့ကြောက်ပြီးခြေပြေခြေပြက်ပဲဆင်းပြေနေတယ်ဟုတ်တယ်နော်ဒီမှာရာဒီယုလူဖြစ်စဉ်တွေကြောင့်လည်းရုပ်ချေပြခြင်းဖြစ်စဉ်ဘလို့အောင်လို့လဲဆရာတို့ global warming လို့ခေါ်တဲ့ကွာကြီးပုံလေးလာမှုနော်ဒါတွေကြောင့်ရာဒီယုလူတွေမမှန်တဲ့အခါမှာဆရာတို့ဘာဖြစ်လာလဲဝိုးတဲ့မှာရတယ်ဒါဆိုရင်ရေကြီးမယ်ဒါဆိုရင်ရောရေပြုံးမှုတွေလည်းဖြစ်နိုင်တယ်ဟုတ်ပါနော်အဲ့တော့ဒီသင်္ကန်းသာမှာဒီကလေ့ကျင့်ရမယ်မေးခွန်းတွေရှိတယ်။ဘာလဲဆိုတော့ဒီလိုဓာတ်ချစ်ပြတဲ့ဖြစ်စဉ်ကြောင့်ကဘာပေါ်မှာကြောင်းတဲ့မြေတွေဘယ်လိုတိုက်စားခံရလဲ။ဒါဒီဆိုဓာတ်ချစ်ပြခြင်းကြောင့်ပြန်သွားမှာဓာတ်ချစ်ပြခြင်းမှာဆရာတို့ဓာတ်ချစ်ပြခြင်းကြောင့်အထက်တွင်းထွက်တွေပြုတ်ထွက်သွားတာတွေကျွတ်ထွက်အစ်တွေဖြစ်ပေါ်လာတာတွေဟုတ်ကဲ့နော်ဒီကြောင်းတွေကိုဆရာတို့က
အပေါ်ရာရှိတဲ့ကြောက်တွေဘယ်လိုတိုက်စားခံရလဲဆိုတဲ့အကြောင်းဆရာတို့ကအဲ့ဒီအကြောင်းစောစောဆရာပြောခဲ့တဲ့အကြောင်းကိုအရှိမသင်ခဲ့တဲ့အတိုင်းပဲဆရာတို့ကြည့်ရှုပြီးတော့ဖြေလို့ရဟုတ်ပြီနော်နံပါတ်1ကဇီဝပြည့်စင်နေတော့တင်းပောင်းနေခြင်းမှာတဲ့မြေပြင်လက္ခဏာတွေကြောင်းလို့ရှိတာတင်းတင်းများကြီးရောဒါကဆောင်းနေဆိုင်ဆိုင်ဒါပေမဲ့ဘယ်လိုဟာမျိုးနဲ့တိုက်ရိုက်သက်သာလဲဆရာတို့ဒီသင်္ကန်းကအခုဆရာတို့ဒီသင်္ကန်းကိုတင်ပြီးတဲ့အခါမှာဘယ်လိုနားလည်တယ်လဲဘယ်လိုနားလည်လိုက်လဲဆိုဥပမာကြီးဆရာတို့အိမ်တိုင်းမှာဒါမှမဟုတ်ချို့ဆရာတို့အဆောက်အုံကြီးမှာတွေ့ရတယ်အပင်နေအဲညောင်မင်းပေါ့ညောင်မင်းကငှက်တရစားတယ်ညောင်သီးလေးတွေစားလိုက်တယ်ပြီးတော့သူတို့အငြိကြီးဆွန့်လိုက်တယ်ဆွန့်လိုက်ပြီးတဲ့အခါမှာအဲ့ဒီအစီအရာလေအဲ့ဒီအငြိကြီးတွေကနေမှာပါအပင်လေးထပေါက်လာတော့တိုက်ကြီးတွေကြားထဲမှာအပင်တွေထပေါက်တယ်အပင်လေးတွေထပေါက်အဲ့ညောင်မင်းလေးတချို့အပင်တွေပေါက်တယ်ပေါက်လာတော့သူ့ရဲ့အမြစ်တွေကအဲ့ဒီအိမ်တွေကိုအဆောက်အဦတွေကိုခွဲခွဲမပစ်လိုက်ဘူးလားဒါမှမဟုတ်လေတောင်ကြားတွေဘာတွေမှလည်းမခွဲလိုက်ဘူးလားဒီလိုခွဲလိုက်တဲ့အခါကျတော့ကြောက်တုံးတွေကအကွဲသွားမယ်အဆောက်အဦတွေကအကွဲသွားမယ်ဒါဘာဖြစ်တာလဲဘာဖြစ်တာလဲရုပ်ချစ်ဖြစ်တာတနည်းအားဖြင့်ပြောမယ်ဆိုရင်လည်းဘာဖြစ်ရုပ်ချစ်ဖြစ်တာဒါဘာဖြစ်လဲဇီဝကြောင့်ဖြစ်တာအပင်ကြောင့်ဖြစ်တာဒီဘောတွေကနားလည်မယ်နော်ဒါဆိုရင်ပောင်းဝင်းကြီးမှာဘလို့ရှိလဲဆိုပောင်းဝင်းကြီးမှာမိုးတက်နေတာရွာသွန်းတာကြောင့်နော်ဒီလိုမျိုးပျက်စီးတယ်နော်ကျောပိုင်းဆိုင်ရာပျက်စီးတယ်ဆိုတော့အကြောင်းလေးရေးလို့ရတယ်ဒါကိုယ့်ရဲ့ခံစားချက်နဲ့ကြည့်ရမှာနော်ဘလို့မှမကြည့်ဘူး၄-၆တောင်းတော့ပဲကြည့်လိုက်ရတယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကဘာလဲဆိုဆရာတို့ဆရာတို့ခေါ်ပြရင်အာကျွန်တော်ဒီပေါ့ကျမဒီဘယ်ရက်ဒေတာမှာနေတယ်ဥမာအလယ်ပိုင်းကျမဒေတာမှာနေပါတယ်ပေါ့နော်ဒါမှမဟုတ်ညောင်ကျမဒေတာမှာနေပါတယ်ဟုတ်ပြီနော်အဲ့တော့ဒီမှာပောင်ဝင်းကျင်မှာမရှိလေဆိုရင်ဒီပောင်ဝင်းကျင်မှာကျွန်တော်အိမ်ပောင်ဝင်းကျင်မှာနော်အပင်ကြီးတစ်ပင်အဆောက်အုံမှာပေါက်နေတာတွေ့ရတယ်ဒါမှမဟုတ်ကြောက်တုံးတုံးပေါ်မှာပေါက်နေတွေ့ရတယ်နော်အဲ့ဒီအပင်ကကြီးလွတ်လာတယ်များအဲ့အဆောက်အုံရဲ့ဒီဆောင်ကိုခွဲခွဲထုတ်ပြလိုက်ဘာလို့အမြင့်ကထိုးသွားနေလဲနော်ဒါမှမဟုတ်လေကြောက်တုံးကိုခွဲခွဲသွားတာကိုတွေ့ရတယ်နောက်အချိန်ကြာလာတဲ့အခါမှာကြောက်တုံးပြည့်စည်သွားတယ်ကြောက်တုံးပြိုသွားတယ်ဒါမှမဟုတ်အဆောက်အဦဒီပဲ့ကျသွားတယ်ဒီချောင်းအောင်ကြီးတယ်ဒီလိုကြီးလိုက်တဲ့အခါမှာဘာဖြစ်သွားလဲအဲ့ဒါဒီဘာချောင်းကလဲဇီဝခြေပြခြင်းကြောင့်ဇီဝခြေပြတာလည်းမှာဘာဖြစ်တာလဲအပင်ကြောင့်ခြေပြတာအဲ့တော့နံပါတ်3မိကပုံဝကြည့်ပြီးတော့ရုပ်ချင်တဲ့မှုအဆင့်ကြီးပြောင်းလဲလာပေါ့တင်းတင်းကြီးရေးပါဒီကမှာဆရာတို့ကပုံဝကြည့်ပြီးတော့နံပါတ်3မိကဖြေရမယ်လေအဲ့ဒါဘယ်ပုံလဲဆိုဒီ3ဒသမ5ဒီပုံပေါ့ဘယ်လိုရေးရမလဲဆိုဆရာတို့ပထမပုံမှာနော်ဒီမှာပထမပုံမှာနံပါတ်ပုံ1မှာမရှိလေဆိုတော့ကြောက်တုံးနေတဲ့မှာရေးရှိတာကိုဆရာတို့ပြရနော်ဒီကောင်ပြိုကျသွားတာဒီဘာကြောင့်လဲနေနေညအခုချိန်ကွာချာချာကြောင့်ဆိုရင်တော့ဟုတ်တယ်ဒါပေမဲ့ဘာကြောင့်လဲရေသည်ကြောင်လုံးလေးမှရှိတဲ့ရေသည်ဆရာတို့ပူတဲ့အခါမှာဆိုရင်အေးပြောတယ်အေးတဲ့အခါမှာဆိုရင်အေးခဲဝါတယ်အေးခဲဝါတဲ့အခါကျသူ့ဒုတဲ့အတိုင်းနေလားမနေဘူးဘယ်တော့လဲ7ပုံ2ပုံကြီးသွားတယ်အဲ့တော့ဒီကြောင်လုံးကြီးအထက်ကဒီကောင်တိုးထွက်နေတဲ့ဒုတဲ့ကြီးလာတဲ့တောင်ဒီကောင်ခံရတယ်ဒီကြောင်လုံးကနော်အခုချိန်ပြန်ရတဲ့အခါမှာဒီကောင်စီပြန်ပြီးတော့တန်ရှင်းကကျော့သွားတယ်နော် expansion ဖြစ်တဲ့ဟာလေးကျော့သွားတယ်ပြန်ကားသွားတဲ့အကြောင်းအရာလေးကျော့သွားအဲ့တော့ဒီအောင်ကြည့်ရမယ်ပထမပုံတွင်ဇာတ်လို့ဘာတွေ့ရမလဲကြောက်လုံးထဲမှာရေရှိနေတာကိုတွေ့ရမယ်အဲ့ဒီရေရှိနေတဲ့ရေရှိနေတာကိုတွေ့ရမယ်အဲ့ဒီရေဒီနေအခါတွင်မူလထွက်တဲ့အချိန်ရှိတယ်ညအခါတွင်အေးခဲသောအခါဘယ်လိုရှိသွားလဲအေးခဲသောအခါမူလထက်ဒုတဲ့နဲ့ဗရမုံကြီးလေးဆယ်ပုံတပုံပိုရကြီးလာတယ်အဲ့ဒီကြီးလာခြင်းဒီကြောက်ရပြန်ကားခြင်းတွေကိုဖြစ်စေတယ်ကြောက်ကိုတော့ဖြစ်စေတယ်ဟုတ်ပြီနော်အဲ့တော့ဒုတိယပုံမှာပြိုကျသွားခြင်းဒီဘာကြောင့်လဲခြေပြန်များစွာဖြစ်လာတဲ့ဒီရင်ဒုတဲ့ကြီးမလိုက်ကြောက်ကကြုံရင်းပွာခြင်းတွေခဏခဏဖြစ်တဲ့အခါမှာပြိုကျခြင်းတွေဖြစ်စေတယ်ဆိုတဲ့အကြောင်းဆရာတော်တရားသုံးသပ်ပြီးခြေတိုင်းကြားဟုတ်ပြီနော်အဲ့တော့ဆရာတို့ကပါတယ်ဆိုတော့ဒီသင်္ကန်းကမှအဓိကသိရမယ့်အကြောင်းအရာပါတယ်အဲ့ဒီအပြင်ကိုဒီမှာဆရာတို့ကိုဒီလိုအဖြေကိုတိုက်ရိုက်မဖြေဘဲနဲ့ဆရာတို့စဉ်းစားဆင်ခြင်ပြီးဒီသင်္ကန်းကိုဘယ်လောက်နားလည်လဲဆိုတော့ဒီသောအောင်ညဆရာဘယ်လောက်နားလည်လဲဆိုမိမိကုန်းလေးတွေပါတယ်ဒီဟာလေးတွေကိုဆရာတို့အတူတူလေ့လာကြကြပြီးသင်ခဲ့ကြပြီးဟုတ်ပြီနော်ဒါအောင်နားလည်နိုင်မယ်လို့ဆရာတို့ယူဆပါတယ်အားလုံးကိုကျေးဇူးတင်ပါတယ်